ฮาเลลูยาเทียร์มิตาซุนยาอารมณ์มีชูนามาในตัวบ้านนี่มาเนี่ยตัวกบยังเส้นไปยัดทุบพิษเชนจีโร่ทุบชิมวันเองมารู้กูบลูชินีมาไม่พิจารณาทากันตัวทุบพิษเชนอายามายาเชียนยังกันในทุกอบยังเลบีว่าชิมวันกูเกี่ยงYeah.
ตุยชาวโตอายุริโกเปลี่ยนปีรออัตเพชรสีนายกก็รอเบ้ဖြစ်ပါတယ်ပါยาดาเบชิYou're cool.
ตนายเนี่ยอย่าเรียนยอมยาวสวาชีพไปไหมกรอยเทมามันพิจารณาโนอย่ามาตนายโนอย่ามาชิบุพิจารณาด้วยเจสุเดเนพาฮาเลลูยาดูชิเชนยามาดูด้วยเจสุเดเนจะเชื่อเทนายลงส่งกรอยและโดเทตุสแกนนันเนค่ะแต่ไปดูตาตุคิชกรอยนามานายสุดดาวสแกนนามาအလုံးကိုယေရှုနာမ၌မင်္ဂလာပါလို့ပြန်ပြီးမှနှုတ်ခွန်းဆက်တာလို့ပါတယ်ဒီနေ့တောက်ကြနေ့ဘုရားရဲ့ကိုးကွယ်ခြင်းအစီအစဉ်မှာပြန်လည်ပြီးတော့ပါဝင်လာကြတဲ့ညီကိုမောင်မအလုံးကိုယေရှုနာမ၌မင်္ဂလာပါလို့ကျွန်မအနေနဲ့ပြန်မှနှုတ်ဆက်လို့ပါတယ်လို့ဒီကနေ့မှကျွန်မတို့ရဲ့အသင်းတော်ရဲ့အဓိကဆောင်ပုဒ်ဖြစ်တဲ့ရှင်ပြန်ထမြောက်ခြင်းရဲ့တကူကိုခံစားရလဖြစ်တဲ့အလို့စွာကျွန်မအနေနဲ့လည်းရှင်ပြန်ထမြောက်ခြင်းခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးမှနှုတ်ကပတ်တော်အနည်းငယ်လေးကိုကျွန်မအနေနဲ့ဝင်ငှားခြင်းပါတယ်လို့ကျွန်မအဓိကဝင်ငှားခြင်းတဲ့အရာလေးကဘာလဲဆိုတော့ရှင်မသဲအခန်းကြီး28အငယ်6ရှင်မသဲခရစ်ဝင်အခန်းကြီး28အငယ်6ကိုကျွန်မအနေနဲ့ဖတ်လို့ပါတယ်ဤအရ၌မရှိမိန်တော်မူသည့်အတိုင်းထမြောက်တော်မူပြီးလာကြသခင်လျောင်းတော်မူရာအရက်ကိုကြည်ကြလောဒီနှုတ်ပတ်တော်လေးမှာဗာတွေ့ရလဲဆိုတော့မိန်တော်မူသည့်အတိုင်းထမြောက်တော်မူပြီတဲ့เนาะကျမဒီနေ့အတိကเนาะရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးမှကျမတို့နှုတ်ပတ်တော်တွေအများကြီးလဲကြားခဲ့ပြီးသားဖြစ်ပါတယ်เนาะခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကဘလောက်တောင်မှအရေးကြီးတဲ့အရာဖြစ်တယ်လဲဘလောက်တောင်လေးနက်တဲ့အရာဖြစ်တယ်လဲဆိုတဲ့အရာကျမတို့ယုံကြည်သူတွေအတွက်တကယ်ပဲအရေးကြီးတဲ့အရာဖြစ်တယ်ဆိုတာကိုကျမတို့မြောက်များစွာကျမတို့လေ့လာခဲ့ပြီးသွားပြီးကြားနာခဲ့ပြီးသွားပြီးဖြစ်တယ်ဆိုတော့အဲ့ဒီအချက်အဲ့ဒီအရာတွေအပြင်ပေါ့နော်ကျမနောက်ထပ်ပြန်ပြီးမှဒီမှာရှိတဲ့เนาะနားထောင်နေကြတဲ့သူတွေအရောက်စီတိုင်းကိုကျမပြန်ပြီးမှခွန်အားပေးချင်တဲ့အရာခေါင်းစဉ်လေးကပါလဲဆိုတော့မိန်တော်မူသည့်အတိုင်းဆိုတဲ့ခေါင်းစဉ်လေးအဖြစ်ကျမအနေနဲ့ခွန်အားပေးချင်တာဖြစ်ပါတယ်ဆိုတော့ခုနကကျမဖတ်သွားတဲ့ကျမ်းပိုက်ကမဿဲထဲမှာပါတဲ့အရာဖြစ်တယ်အတိတ်အကြောင်းအရာကိုတော့ကျမလုကာအခန်းကြီး24တဲကအကြောင်းအရာကိုလည်းကျမအနေနဲ့အနည်းငယ်ဖြည့်ဆုပ်ပြီးမှဝင်ခါချင်တာဖြစ်ပါတယ်ဒီမှာယေရှုကပြောယေရှုကเนาะခုနကကျမတို့အားလုံးသိပြီးသားဖြစ်တယ်တောက်ကြနေမှာသူကเนาะလဝါကတိုင်းမှာအသေးခံချင်းခံရတယ်เนาะလဝါကတိုင်းကနေပြီးမှသူ့ကိုတင်းချိုင်းတော်မှာသူ့ကိုမြုပ်နှံတယ်မြုပ်နှံပြီးတော့တဲ့ခုနှစ်ရက်မှာခုနှစ်ရက်တွင်ပထမနေ့ရက်မှာเนาะအဲ့ဒီမှာရှိတဲ့အမျိုးသမီးတစုကเนาะတင်းချိုင်းတော်ကိုသွားပြီးတော့သူတို့ကမလုပ်ကြလဲဆိုတော့ခရစ်တော်ရဲ့အလောင်းကိုလာပြီးတော့သူတို့ကနန့်တာမျိုးနဲ့သူတို့ကလိမ့်ဖို့ရန်အတွက်ပြင်ဆင်ဖို့ရန်အတွက်သူတို့ကလာကြတယ်တဲ့အဲ့ဒီအချိန်မှာเนาะသူတို့ကသူတို့မျော်လင့်စောင့်စားနေတာကတော့သူတို့ထင်တာကတော့ဗောနော်သူတို့ယုံကြည်တာကတော့သခင်ယေရှုရဲ့အလောင်းကိုသူတို့တွေ့မယ်တွေ့ပြီးရင်သူတို့စီနဲ့လိမ့်ပေးမယ်ပြီးရင်ပြန်မယ်ဆိုတဲ့စိတ်ကူးရှိမှာဗောနော်ဒါပေမဲ့သူတို့သွားတဲ့အခါမှာတဲ့သူတို့မျော်လင့်မထားတဲ့เนาะအဖြစ်အပျက်ကိုသူတို့ကြုံတွေ့ရတယ်အဲ့ဒါကဘာလဲဆိုတော့ကောင်းကင်တမန်ကဘာလုပ်လိုက်လဲဆိုတော့အဲ့ဒီကြောက်မှာပိတ်အဲ့ဒီเนาะတင်းချိုင်းကူအပေါဝမှာပိတ်ထားတဲ့ကြောက်ကြီးကရွေ့နေပြီးတော့တဲ့เนาะအဲ့ဒီအထဲမှာသူတို့မျော်လင့်နေတဲ့ခရစ်တော်ရဲ့အလောင်းကိုသူတို့တွေ့မယ်လို့ထင်ပေမဲ့အဲ့ဒီနေရာမှာခရစ်တော်ကမရှိတော့ဘူးမရှိတော့မဲနဲ့အဲ့ဒီမှာကောင်းကင်တမန်နဲ့သူတို့တွေ့တဲ့အခါမှာကောင်းကင်တမန်ကသူတို့ကိုပြောတဲ့စကားဖြစ်တယ်နော်နင်တို့ကဘာဖြစ်လို့နော်အသက်ရှင်တဲ့ယေရှုကိုဒီနေရာမှာလာရှာတာလဲဒီနေရာမှာမရှိတော့ဘူးမိန်တော်မူတဲ့အတိုင်းထမြောက်ပြီတဲ့နော်မိန်တော်မူတယ်ဆိုတော့ကျွန်မဒီနေ့အတိတ်ကဝင်ကားချင်တာမိန်တော်မူတဲ့အတိုင်းနော်ဘသူကမိန်ခဲ့တာလဲဆိုတော့ခရစ်တော်ကိုယ်တိုင်ကမိန်မာခဲ့တဲ့စကားဖြစ်တယ်เนาะမိန်တော်မူသည့်အတိုင်းထမြောက်တော်မူပြီတဲ့ရှင်လုကာအခန်းကြီး24အငယ်9နဲ့9ကိုလည်းကျမတို့တွေ့ရတယ်အဲ့ဒီမှာပါလဲဆိုတော့အမျိုးသမီးတစုကเนาะတင်းချိုင်းတော်ကိုတွားပြီးတော့သူတို့ကဘာလုပ်ကြတယ်လဲဆိုတော့သခင်ယေရှုရဲ့အလောင်းကိုခုနကပြောတဲ့နန့်တာမျိုးတွေနဲ့ပြင်ဆင်ဖို့ရန်အတွက်လာတယ်တဲ့အဲ့ဒီအချိန်မှာတဲ့เนาะလုကာအခန်းကြီး24အငယ်9နဲ့9ကိုကျမတစ်ချက်ဖတ်လို့ပါတယ်ထိုမိန်းမတို့သည်ကြောက်လန့်သောစိတ်နဲ့ငုံ၍နေစဉ်တွင်ထိုသူတို့ကသင်တို့သည်အသေးကောင်ရှိရာအရ၌အသက်ရှင်သောသူကိုအဘယ်ကြောင့်ရှာကြသနည်းဤအရ၌မရှိထမြောက်တော်မူပြီနောက်ဒီခုနှစ်ရှစ်ကိုလေးကိုအဓိကဖတ်ချင်ပါတယ်လူသားသည်သိုးသောသူတို့လက်တို့အနှံခြင်းလဝါကတိုင်းမှအသေးသက်ခြင်းကိုခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်ဟုဂါလိလဲပြည်၌ရှိတော်မူစဉ်သင်တို့အားမိန့်တော်မူသောစကားကိုအောက်မေ့ကြအောင်ဟုဆိုကြသည်ရှိသောထိုမိန်းမတို့သည်စကားတော်ကိုတတိယ၍တင်းချိုင်းတော်ကပြန်လည်ထိုအကြောင်းအရာလုံးစုံတို့ကိုတကြိမ်တပါးသောသူမှဆ၍ကျွင်းသောတပည့်တော်အပေါင်းတို့အားပြန်ကြားကြ၏တဲ့နော်လူသားသည်တဲ့လူသားဆိုတာသူ့ကိုယ်သူပြောတာနော်
ท้าวกิตมังอ่ะตะเคียนเยซูပြောခဲ့တဲ့စကားတွေကိုသူကပြန်ပြီးမှပြောပြတာဖြစ်တယ်။စိုးတဲ့သူတွေရဲ့လက်ထဲမှာအနှံ့ချင်းကိုခံရမယ်။လက်ဝါးကားတိုင်းမှာအသေးသက်ချင်းကိုခံရမယ်။ပြီးတော့အရေးကြီးတာကဘာလဲဆိုတော့အဲ့ဒါနဲ့မပြီးသွားဘူး။သုံးရက်မြောက်တော့နေနိုင်ထမြောက်လိမ့်မယ်တဲ့နော်။သုံးရက်မြောက်တော့နေနိုင်ထမြောက်လိမ့်မယ်လို့နင်တို့ကိုမိန့်ခဲ့တဲ့စကားကိုအောင်မေ့ပါပြန်မိမှတတိယပါဘာဖြစ်လို့မေ့နေကြတာလဲလို့ခေါင်းကင်တမန်ကပြောတယ်တဲ့ပြောတဲ့အခါမှာအဲ့ဒီမိန်းမတွေအဲ့ဒီခါကျမှသူတို့ကတတိယသွားတယ်နော်အတိကခုနကျမပြောခဲ့တယ်လို့ပဲနော်သူတို့ကလာတာကခရစ်တော်ရဲ့အလောင်းကိုသူတို့ကလာပြီးတော့နှံ့တာမျိုးနဲ့သူတို့လိမ့်ဖို့လာတယ်ဒါပေမဲ့ခရစ်တော်ပြောခဲ့တဲ့စကားကိုသူတို့ကမေ့နေကြတာဖြစ်တယ်မေ့နေတဲ့အခါမှာအဲ့ဒီစကားကိုနော်ခရစ်တော်ဒီသုံးရက်မြောက်သောနေ့မှာပြန်လည်ပြီးမှရှင်ပြန်ထမြောက်လာမယ်ဆိုတဲ့အကြောင်းကိုယေရှုခရစ်တော်ကိုယ်တိုင်ကရှင်းလင်းစွာနော်ဂါလိလဲပြည်မှာရှိနေစဉ်တုန်းကနင်တို့ကိုပြောခဲ့တယ်လေနော်ဒီစကားကိုသူတို့ကမေ့နေတယ်မေ့နေတဲ့အတွက်ခေါင်းခင်တမန်ကပြန်ပြီးမှသူတို့ကိုပြန်ပြီးတော့နော်တတိပေးတယ်ဒါအောင်ပြန်ပြီးမှတတိရကြပါလို့ပြောတဲ့အခါမှာအဲ့ဒီစကားကိုသူတို့ကပြန်ပြီးမှတတိရတယ်တဲ့နော်ပြောချင်တာကဘာလဲဆိုတော့ခရစ်တော်မိန့်တော်မူခဲ့ပြီးသားအရာတွေရှိတယ်နော်မိန့်တော်မူခုနကမတဲထဲမှာလည်းပြောခဲ့ပြီးသားဖြစ်တယ်မိန့်တော်မူသည့်အတိုင်းဘာလို့လဲထမြောက်တယ်တဲ့ခရစ်တော်ကပြောခဲ့ပြီးသားဖြစ်တယ်သူထမြောက်မဲ့အကြောင်းကိုပြောခဲ့ပြီးသားဖြစ်တယ်နော်ကျွန်တော်တို့လူတွေကအသက်ရှင်တဲ့အချိန်မှာကျမတို့စကားတွေအများကြီးပြောခဲ့ကြတာရှိပါတယ်နော်။ဒါပေမဲ့တချို့သောစကားလုံးလေးတွေကကျမတို့ဥပမာအဖေကပဲဖြစ်ဖြစ်အမေကပဲဖြစ်ဖြစ်သူတို့အသက်ရှင်တဲ့အချိန်မှာပေါ့နော်ပြောခဲ့တဲ့အရာလေးတွေကိုကျမတို့ကဩသူတို့မရှိတော့တဲ့အခါမှာအများနဲ့တတိယနေတတ်တယ်။ဩသူကဒီလိုပြောခဲ့တာနော်။ဥပမာကျမတို့နာမည်ကြီးကောင်းဆောင်တွေနော်နိုင်ငံကောင်းဆောင်တွေဒါမှမဟုတ်ပညာရှင်တွေကပြောခဲ့တဲ့စကားလေးတွေရှိတယ်။ခုတ်လေးတွေရှိတယ်။အဲ့ဒါလေးတွေကိုကျမတို့ကအမှတ်ထားကြတယ်ပေါ့နော်။ပြန်ပြီးတတိယကြတယ်အောက်မေ့ကြတယ်အသက်တာမှာဩဒါလေးကကောင်းတဲ့အရာပဲဆိုမှကျမတို့မှတ်ထားကြတယ်ဆိုခရစ်တော်လည်းအသက်ရှင်တဲ့အချိန်ကာလမှာတပည့်တော်တွေနဲ့အတူတူသွားတဲ့အချိန်မှာသူကနော်သူအသေးခံမဲ့အကြောင်းနော်ပြီးလို့ရှင်သုံးရက်မြောက်နေ့မှာရှင်ပြန်ထမြောက်မဲ့အကြောင်းကိုပြောခဲ့တာတွေအများများစွာရှိပါတယ်ဒါပေမဲ့တပည့်တော်တွေကမေ့နေတယ်နော်တကယ်ဆိုရင်ဖြစ်တင်တာကပေါ့နော်ကျမစဉ်းစားမိတာဖြစ်တင်တာကဟာနော်ငါတို့ခရစ်တော်ကတော့အသေးခံပြီဒါပေမဲ့မစိုးရင်ကြတဲ့သုံးရက်မြောက်နေ့ကျရင်သူရှင်ပြန်ထမြောက်မယ်ဆိုပြီးမှတင်းကျိုင်းတော်မှာတော့မှသူတို့ကသုံးရက်မြောက်နေ့မှာသွားပြီးတော့ကြိုးဆိုပြီးတော့နော်ဟာကြွအဲ့ဘာလဲရှင်ပြန်ထမြောက်မဲ့ခရစ်တော်ကိုကြိုးဆိုကြရအောင်လို့ပြောရမယ့်အစားသူတို့ကစိတ်တကြနေကြတယ်နော်သူတို့ကမထင်ထားကြဘူးနော်ခရစ်တော်ပြောတဲ့မိန့်တော်မူတဲ့စကားကိုသူတို့ကမေ့နေကြတယ်တဲ့နော်အဲ့ဒါကိုကျွန်တော်တို့တွေ့ရတယ်နော်ခရစ်တော်ကသူကိုယ်တိုင်အသက်ရှင်တဲ့အချိန်မှာသူပြောခဲ့တာရှိပါတယ်နော်မဿဲခမ်းကြီးစနစ်အငယ်40မှာပါတွေ့ရလဲဆိုယောနာဒီငါးကြီးဝမ်းထဲ၌သုံးရက်နေရတကယ်တော့လူသားဒီမြေကြီးထဲမှာသုံးရက်နေရလက်တန်းနဲ့အဲ့ဒီမှာလဲသခင်ယေရှုကသူ့ကိုသူယောနာနဲ့နှိုင်းပြီးတော့သူကပြောသွားတာဖြစ်တယ်ငါးကြီးဝမ်းထဲမှာသုံးရက်နေခဲ့တယ်တဲ့အဲ့လိုပဲเนาะလူသားဒီဆိုတာသူ့ကိုသူပြောတာဖြစ်တယ်ယေရှုကလူသားဒီမြေကြီးထဲမှာသုံးရက်နေရမယ်ဒါဒီစကားတွေသူပြောခဲ့တယ်နောက်လူကာခန်းကြီးကိုအငယ်20 22မှာဆိုရင်ဗာတွေ့ရလဲဆိုတော့နော်တခြားသောကြားနာတဲ့သူတွေပြိတ္တတွေမှာပါပဲနဲ့တပည့်တော်တွေကြီးပဲတီးတန့်ရှိတဲ့အချိန်မှာနော်သခင်ယေရှုကဗာပြောခဲ့တယ်လဲဆိုတော့သူတို့ကိုမေးတယ်ပေါ့နော်လူတွေကငါ့ကိုအေလိယားဖြစ်တယ်လို့ပြောကြတယ်တချို့တွေကငါ့ကိုနော်ဒီလိုပရောဖက်ဖြစ်တယ်စသဖြင့်ပြောကြတယ်နင်တို့ကရောငါ့ကိုဘယ်လိုမြင်တယ်လဲလို့ခရစ်တော်ကမေးတဲ့အချိန်ရှိတယ်အဲ့ဒီအချိန်မှာနော်ပေတရုကဘာပြောတယ်လဲဆိုတော့ကိုရောကနော်ဘုရားသခင်ရဲ့သားတော်ဖြစ်တယ်ခရစ်တော်ဖြစ်တယ်နော်သူတို့စောင့်မျှော်နေတဲ့မေရှိယဖြစ်ပါတယ်ဆိုပြီးမှသူကဝန်ခံခဲ့တယ်နော်ကျွန်မအနေနဲ့စာပိုက်လေးဖတ်လို့ပါတယ်လူကာအခန်းကြီး9အငယ်20သင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုမေးမြန်းတော်မူလျှင်ပေတရုကကိုရောသည်ဘုရားသခင်ဤခရစ်တော်ဖြစ်တော်မူသည်ဟုရှောက်လေ၏တဲ့ထိုအကြောင်းကိုအဘယ်သူအားမျှမပြောစိန်သောငါတပည့်တော်တို့ကိုကြက်တီးစွာပြည့်ညတ်တော်မူ၏အဲ့ဒီအချိန်ကာလတုန်းကတခြားလူတွေမပါဘူးတပည့်တော်တွေကြီးပဲရှိတဲ့အချိန်ဖြစ်တယ်နော်တကယ်ကိုဟိုဘယ်လိုပြောမလဲတကယ်ကိုအရေးကြီးတဲ့နက်နဲတဲ့အရာတွေကိုသူတို့ကိုတွန်းတင်ပေးနေတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာပဲသူကနော်ခရစ်တော်ကဆက်ပြီးမှပြောပြတယ်နော်တပည့်တော်တွေကိုဗာပြောလဲဆိုတော့လူကာအခန်းကြီး9အငယ်22မှာထိုမှတပါလူသားသည်များစွာခံရမည်လူအကြီးအကဲယေပရောဟိတ်အကြီးကျမ်းပြုစရာတို့ဤငင်းပယ်ခြင်းကို၎င်းအသေးသက်ခြင်းကို၎င်းခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်ဟုသောအကြောင်းများတို့ကိုမိန့်တော်မူ၏တဲ့နော်ပြောမယ်ဆိုရင်တကယ်သူ့ရဲ့လူချင်းတွေသူ့ရဲ့တပည့်တော်တွေကသူ့အနားမှာဝင်းရံနေတဲ့အချိန်နော်စိတ်ကြွယ်ရာအရက်မှာနော်သူပြောတဲ့စကားအရေးကြီးတဲ့စကားဖြစ်တယ်အဲ့ဒီစကားကိုတမန်တော်တွေကတပည့်တော်တွေကမေ့နေကြတယ်နော်လူသားတွေများစွာခံရမယ်သူခံရမယ်အကြောင်းလည်းပြောတယ်လူအကြီးကယေပရောဟိတ်အကြီးကျမ်းပြုစရာတို့ဤငင်းပယ်ခြင်းကို၎င်းနဲ့သူတို့ကိုငင်းပယ်ပြီးတော့လဝါခါတိုင်းမှာ
เนาะตรุก็เยชูကိုညင်းပယ်ပြီးမှလဝါကားလိုက်မှာအတိတ်သက်ချင်းကိုခံရမယ်တဲ့အဲ့အချိန်ပဲသခင်ယေရှုကပြောခဲ့တာမဟုတ်ဘူးเนาะသူပါဆက်ပြောသေးလဲဆိုတော့၃ရက်မြောက်တော့နေထိုင်ချမြောက်လိမ့်မယ်တဲ့เนาะသခင်ယေရှုကတင်ချရှင်းရှင်းလင်းလင်းပြောခဲ့ပြီးသားဖြစ်တယ်တင်ချင်းကအဆုံးသက်သွားတာမဟုတ်ဘူးเนาะတင်ချင်းမှာ तू ပြီးသွားမှာမဟုတ်ဘူးအဲ့လောက်ပဲ तू မှားခဲ့တာမဟုတ်ဘူးအဲ့လောက်ပဲ तू မိန်တော်မူခဲ့တာမဟုတ်ဘူးเนาะ तू ပါဆက်ပြောသေးလဲဆိုတော့၃ရက်မြောက်တော့နေထိုင်ချမြောက်လိမ့်မယ်တဲ့အဲ့လိုကိုเนาะတင်ချကိုသူတို့ကိုမှားထားခဲ့တယ်မိန်ထားခဲ့တဲ့စကားဖြစ်တယ်เนาะနောက်သခင်ယေရှုကိုယ်တိုင်ပြောခဲ့တာတင်မကောက်ဓမ္မဟောင်းကျမ်းမှာကျမတို့ကြည့်လို့ရှင်လဲတွေ့ရတယ်အာကျမတို့ဒီလူကာခန်းကြီးအာ24ထဲမှာလဲပါတွေ့ရလဲဆိုတော့เนาะတဖန်မိန်တော်မူဒီကတဲ့เนาะသခင်ယေရှုပြောတဲ့စကားဖြစ်တယ်မောရှေဤပညတ်တိကျမ်းစာ၌၎င်း prophet တို့ဤကျမ်းစာ၌၎င်းစာလံကျမ်းစာ၌၎င်းငါကိုရည်မှတ်၍ရေးထားသမျှသောအချက်တို့သည်ပြည့်စုံရမည်ဟုငါသည်တင်တို့နှင့်အတူရှိစဉ်ခါတင်တို့အားဟောပြောသောအကြောင်းအရာတို့ကဤအကြောင်းအရာပင်ဒီဟုမိန်တော်မူ၏တဲ့နော်ရှေးပညာတိကျမ်းတွေမောရှင်ရဲ့ပညာတိကျမ်းတွေ prophet ကျမ်းတွေ prophet ကျမ်းတွေဆိုတာကအနာဂတ်တိကျမ်းတွေကိုပြောတာဖြစ်တယ်စာလံကျမ်းတွေအဲ့ဒီကျမ်းတွေအလုံးထဲမှာပြောထားတဲ့အရာတွေနော်ဘာဖြစ်လာမလဲသခင်ယေရှုမွေးဖွားလာမယ်အစနော်သခင်ယေရှုအသေးခံရမယ့်အရာကစနော်အာဟေရှာယအခန်းကြီးအာဟေရှာယအခန်းကြီး53မှာဆိုရင်သခင်ယေရှုဝေဒနာခံစားရမယ့်အရာတွေကိုတော့မှအသေးစိတ်ရေးထားတာကိုကျွန်တော်တို့တွေ့ရတယ်နော်ထုံသူခံရတဲ့ဒဏ်ချက်အဖြစ်ငါတို့အနာပြောင်းလဲရှိဒီစသဖြင့်ပေါ့နော်ခရစ်တော်ကိုရည်ညွှန်းပြီးတော့ရေးထားတဲ့အရာတွေမြောက်များစွာရှိတယ်နော်အဲ့ဒါတွေကတဲ့နော်သခင်ယေရှုကဗာပြောလဲငါဒီတင်တို့နဲ့အတူရှိစဉ်ခါတဲ့နော်တင်တို့ကဟောပြောတော့အကြောင်းအရာဒီအရာတွေကိုပဲငါပြောနေတာဖြစ်တယ်နော်သူကိုသခင်ယေရှုကိုရည်မှတ်ပြီးမှပြောထားတာဖြစ်တယ်เนาะရှင်ပြန်ထမြောက်ရမယ့်အကြောင်းကိုလည်းသခင်ယေရှုမတိုင်ခင်သခင်ယေရှုကိုယ်တိုင်ကလည်းပြောခဲ့တယ်လို့ခုနကပြောထားတဲ့မောရှင်ရဲ့ပညတ်တိကျမ်းတွေနောက်ဓမ္မဟောင်းကျမ်းလို့ပြောရမှာပါเนาะခြုံပြီးပြောမယ်ဆိုဓမ္မဟောင်းကျမ်းမှာလည်းကြိုတင်ပြီးမှပြောထားတာဖြစ်တယ်ဆိုတော့ကျွန်မဟောရှေအနာဂတ်တိကျမ်းအခန်းကြီး6အငယ်1-4ကိုဖတ်ချင်တယ်နှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍သုံးရမြောက်သောနေ့၌ထမြောက်စေတော်မူသဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်တဲ့ဒီနေရာမှာလည်းဗာပြောထားလဲဆိုတော့သုံးရမြောက်နေ့မှာနော်ငါတို့ကိုအသက်ရှင်စေမယ်တဲ့အဲ့ဒါကဘာကိုပုံဆောင်နေလဲဆိုတော့ခရစ်တော်ကသုံးရမြောက်နေ့မှာပြန်ပြီးမှရှင်ပြန်ထမြောက်မယ်ဆိုတဲ့အကြောင်းကိုဓမ္မဟောင်းကျမ်းထဲမှာလည်းနော်ကျမ်းကိုအာကျွန်မကျမ်းကိုတွေအများကြီးမပြောတော့ဘဲနဲ့နော်ဆိုတော့အဲ့ဒီလိုပဲကြိုတင်ပြီးမှပြောထားတာဖြစ်တယ်ဒါပေမဲ့အဲ့ဒီလိုသခင်ယေရှုကသုံးရမြောက်နေ့မှာသူရှင်ပြန်ထမြောက်မယ်ဆိုပြီးမှမိန့်တော်မူခဲ့တဲ့စကားတွေရှိပါတယ်ဒါမဲ့အဲ့ဒါကိုတပည့်တော်တွေကသူတို့ဘယ်လိုတုံ့ပြန်ကြတယ်လဲဆိုတော့သူတို့ကမေ့သွားကြတယ်ခုနကကျမအစမှပြောခဲ့တယ်လို့ပဲเนาะဓမ္မဟောင်းကျမ်းနေတော့ထားလိုက်ပါအောင်ဓမ္မဟောင်းကျမ်းနေတော့ဖတ်မှပဲသူတို့သိမှာဒါပေမဲ့သခင်ယေရှုကိုယ်တိုင်သူတို့အနားမှာစိတ်ကွယ်တဲ့အရက်မှာအရေးကြီးတဲ့စကားကိုပြောနေတဲ့အချိန်မှာသူကိုယ်တိုင်ပြောခဲ့တယ်ငါကเนาะလူအကြီးကဲတို့ကျမ်းပြုဆရာတို့ရဲ့เนาะငင်းပယ်ခြင်းကိုခံရမယ်အသေးသက်ခြင်းကိုခံရမယ်ဒါပေမဲ့ငါက၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်လို့ရှင်းရှင်းလင်းလင်းပြောခဲ့ပေမဲ့တပည့်တော်တွေကမေ့သွားတယ်เนาะမေ့သွားတယ်နော်မာဂဒလာမာရီမာဆာရွေအဲ့ဒီမိန်းမအမျိုးသမီးအဖွဲ့တွေလည်းသူတို့မေ့တယ်မေ့ပေမဲ့ကောင်းကင်တမန်ကပြန်ပြောတဲ့အခါမှာသူတို့တတိယသွားကြတယ်နော်အဲ့ဒီနော်ပေတရုကိုယ်တိုင်ကျွန်တော်တို့ကြည့်မယ်ပေတရုဟာယေရှုနဲ့အနီးကပ်ဆုံးနေခဲ့တဲ့သူဖြစ်ပေမဲ့နော်သူခရစ်တော်လို့သခင်ယေရှုကိုဝန်ခံတဲ့အချိန်မှာပဲသခင်ယေရှုကတမြိုင်နဲ့ပြောတဲ့စကားဖြစ်တယ်။ငါရှင်ပြန်ထမြောက်မယ်၃ရက်မြောက်နေ့မှာလို့ပြောခဲ့တယ်။နော်သူ့ကိုလည်းနော်သူပြောခဲ့တဲ့သခင်ယေရှုပြောခဲ့တဲ့အရာတွေသူ့အသက်တာမှာနော်လက်တွေ့ဖြစ်လာတာတွေရှိတယ်။ဥပမာနော်နင်ကငါ့ကိုချက်မတွန်မီ၃ရက်၃ချိန်မြောက်အောင်ငါ့ကိုညင်းလိုက်မယ်လို့ပေတရုကိုပြောခဲ့တာရှိတယ်နော်အဲ့ဒါလည်းအမှန်တကယ်ပေတရုအသက်တာမှာသခင်ယေရှုကိုဖန်သွားတဲ့အချိန်မှာတကယ်ပဲသူဟာချက်မတွန်မီတိုင်အောင်ကျမတွန်မီသူက၃ချိန်တိုင်အောင်သူ့ကိုသခင်ယေရှုကိုသူညင်းပယ်ခဲ့တယ်သခင်ယေရှုမိန်တော်မူသမျှအတိုင်းဖြစ်လာတယ်ဆိုတော့ဒီအဖြစ်ပြက်လေးတောင်မှဖြစ်လာတယ်ဆိုတော့เนาะဒီလောက်ကြီးမားတဲ့ကိစ္စเนาะသခင်ယေရှုကသင်မယ်ပြီးလို့ရှင်အသင်ခံရမယ်၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်ဆိုတဲ့အရာကိုပေတရုကိုယ်တိုင်ကလည်းသူကမေ့နေခဲ့တယ်เนาะအဲ့ဒါကြောင့်မလို့အမျိုးသမီးတွေပြောတဲ့အခါကျမှသူကပါလို့လေသင်ချိုင်းတော်ကိုတွားတဲ့အခါမှာသခင်ယေရှုကိုမတွေ့တော့ဘူးเนาะသူရဲ့ကြံနေတဲ့ပိတ်ပစိုးရစ်ကိုပဲသူကတွေ့တယ်ဆိုတာကိုကျွန်တော်တွေ့တယ်။ဒါပေမဲ့ချမ်းစာထဲမှာလေသခင်ယေရှုပြောခဲ့တဲ့စကားကိုမမေ့တဲ့သူရှိတယ်။အဲ့ဒါကဘာသူတွေလဲ။နော်သခင်ယေရှုကနော်၃ရက်မြောက်နေ့မှာအာရှင်ပြန်ထမြောက်မယ်အသေးသက်ချင်းခံရပြီးတော့၃ရက်နေ့မြောက်နေ့မှာရှင်ပြန်ထမြောက်မယ်လို့သူပြောခဲ့တဲ့အရာကိုမမေ့တဲ့သူရှိတယ်။တပည့်တော်တွေကမေ့နေတယ်သူအနီးအနားမှာရှိနေတဲ့အမျိုးသမီးတွေနော်အဲသခင်ယေရှုရဲ့စကားကိုနားထောင်တဲ့သူတွေနောက်လိုက်တွေကမေ့နေတယ်။ဒါပေမဲ့မမေ့တဲ့သူရှိတယ်။အဲ့ဒါကဘာတူလဲဆိုတော့အာမဿဲအခန်းကြီး29အငယ်62ကနေပြီးတော့66အထိရှိမယ်။ကျွန်မ62
63လေးကိုဖတ်လို့ပါတယ်အဖိတ်နဲ့လွန်၍နတ်ဖြန်နေရောက်လင်ယေဘရောဟိတ်အကြီးနဲ့ဖာရိရှဲတို့သည်ပိလတ်မင်းထံ၌စုဝေး၍ထိုလှည့်ဖျားသောသူကငါသည်သုံးရက်မြောက်သောနေ၌ခြားမြောက်မည်ဟုမသိမီပြောသည်ကိုအကျွန်ုပ်တို့မှတ်မိပါပြီတဲ့နော်သခင်ယေရှုပြောခဲ့တဲ့စကားကိုတပည့်တော်တွေကမေ့နေပေမဲ့မမေ့တဲ့သူမှတ်မိနေတဲ့သူကဘာတူလဲဆိုတော့ယေဘရောဟိတ်အကြီးနဲ့ဖာရိရှဲတွေနော်သူတို့ကကြတော့သခင်ယေရှုကအဲ့လိုပြောခဲ့တယ်နော်အဲ့ဒါကြောင့်မို့လို့သူတို့ကဘာလုပ်လဲဆိုတော့သင်္ချိုင်းတွင်းကို၃ရက်တိုင်တိုင်မလုပ်လဲဆိုတော့အဆောက်အနေနဲ့သူတို့ထားရယ်နော်အာပိလက်မင်းစီမှာသူတို့ကသွားပြီးတော့တောင်းတယ်နော်အဲကျွန်မဖတ်လို့ရတယ်65လေးကိုဖတ်လို့ပါတယ်ပိလက်မင်းကသင်တို့၌လူဆောင်တတ်ရှိဤသွားကြတတ်နိုင်သမျှအတိုင်းလုံခြုံစွာစောင့်စီကြဟုဆိုလေဤထိုသူတို့သည်သွား၍ကြောက်ကိုတစိမ့်ခတ်ပြီးလျင်အဆောင်ထားလျက်သင်္ချိုင်းတွင်းတော်ကိုလုံခြုံစွာပြုကြ၏တဲ့သူတို့ကြတော့ဘာလို့လဲမှတ်မိနေတယ်တတိယနေတယ်သခင်ယေရှုက3ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်ဆိုတာကိုသူတို့သိနေတယ်เนาะဒါပေမဲ့သူတို့ကတခုရှိတာကဘာလဲဆိုတော့သူတို့ကမှတ်မိနေတယ်သိနေတယ်တတိယနေတယ်သခင်ယေရှုရှင်ပြန်ထမြောက်မယ်ဆိုတဲ့အရာကိုဒါပေမဲ့เนาะသခင်ယေရှုမိန့်ခဲ့တဲ့စကားကိုသူတို့တတိယနေတယ်မှတ်မိနေပေမဲ့သူတို့ကမယုံကြည်ဘူးဘလို့မယုံကြည်တယ်လဲဆိုတော့အငယ်64မှာကျွန်မဖတ်လို့ပါတယ်ထို့ကြောင့်သူဤတပည့်တို့သည်ညအခါလာ၍အလောင်းကိုခိုးယူပြီးလျှင်သူသည်တင့်ချင်းမှထမြောက်တော်မူမည်ဟုလူအပေါင်းတို့အားပြောဆိုကြသောရှေ့အမားထက်နောက်အမားသာ၍ကြီးမီဟုစိုးရိမ်စရာအကြောင်းရှိသည်ဖြစ်၍တဲ့တင်ချိုင်းတွင်ကိုသုံးရက်မြောက်အောင်လုံခြုံစွာစောင့်ဆိုင်တော်ငါအမိန့်ရှိတော်မူပါဟုရှောက်ကြလျင်တဲ့ဒီမှာပါတွေ့ရလဲဆိုတော့နော်ခုနကပြောတဲ့ယေဘရောဟိတ်အကြီးတွေဖာရိရှဲတွေကနော်သူတို့ကနော်အာခရစ်တော်မိန့်တော်မူခဲ့တဲ့စကားကိုသူတို့မှတ်မိတယ်တတိယတယ်ဒါပေမဲ့သူတို့ကမယုံကြည်ဘူးသူတို့ကဘယ်လိုမယုံကြည်လဲဆိုတော့သခင်ယေရှုကတကယ်ထမြောက်မှာတော့မဟုတ်ဘူးဒါပေမဲ့သူတပည့်တွေကနော်အဲ့ဒီစကားကိုသူတို့သခင်ယေရှုက၃ရက်မြောက်နေ့ထမြောက်မယ်လို့ပြောပြီးတော့သူ့ရဲ့အလောင်းကိုခိုးသွားမှစိုးလို့သူတို့ကဘာလုပ်လဲတင်းချိုင်းကိုအဲတွင်းကိုတစိမ့်ခတ်ပြီးမှနော်စစ်သားတွေနဲ့အဆောက်အအုံနဲ့သူတို့ကထားတယ်ဆိုတာတင်းချိုင်းတွင်းကိုလုံခြုံစွာအဆောက်အအုံနဲ့ထားတယ်ဆိုတာတွေ့ရတယ်နော်ဆိုတော့ခရစ်တော်ရှင်ပြန်ထမြောက်မယ်ဆိုတဲ့အကြောင်းကိုသူတို့ကသိတယ်ဒါပေမဲ့သူတို့ကမယုံကြည်ဘူးတပည့်တော်တွေကပဲအလောင်းကိုခိုးသွားလိုက်မယ်လို့သူတို့ကနော်ထင်နေကြတယ်ဆိုတော့ဒီနေရာမှာကျွန်မတို့နော်ခရစ်တော်မိန့်တော်မူတဲ့အတိုင်းနော်အမှန်တကယ်ဖြစ်လာပါတယ်เนาะမိန့်တော်မူသည့်အတိုင်းထမြောက်လာပါပြီเนาะအဲ့ဒါကိုတတိမရတဲ့အဖွဲကတော့ရှိတယ်ပြီးလို့ရှင်မယုံကြည်တဲ့အဖွဲလည်းရှိတယ်ဆိုတော့ဒီကနေ့ကျွန်တော်ဒီမှာချားနာကြတဲ့เนาะညီကိုမောင်မအရောက်စီတိုင်းကိုလည်းကျွန်မအနေနဲ့ပြန်ပြီးမှเนาะအာဟိုပြန်ပြီးမှဖိတ်ခေါ်ချင်တယ်ကျွန်မတို့အသက်တာကဘယ်အဖွဲထဲမှာပါလဲကျွန်မတို့ကမိနေတဲ့အဖွဲထဲမှာလားဟာငါတို့ကတော့ခက်ခဲတယ်ငါတို့ကတော့เนาะအာခရစ်တော်ကိုကျွန်မတို့ယုံကြည်နေတဲ့ယုံကြည်သူတွေဖြစ်ရတာနဲ့ကျွန်မတို့တစ်ခါလေကြာရင်စိတ်သက်ကြတဲ့အချိန်တွေရှိတယ်เนาะဟိုမျောလင်းချက်မရှိတော့ဘူးလို့ခံစားတဲ့အချိန်တွေရှိတယ်ဒါပေမဲ့ခရစ်တော်က၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်ဆိုမှဝမ်းမြောက်ခြင်းငြိမ်သက်ခြင်းမျောလင်းခြင်းကိုပေးတဲ့မိန့်တော်မူတဲ့စကားကိုကျွန်မတို့ကမိနေတတ်တယ်เนาะတစ်ခါလေကြာရင်ဟိုဘက်ကအဖွဲလိုမျိုးပေါ့မယုံကြည်တဲ့သူတွေလည်းဖြစ်တယ်ဟာခရစ်တော်ကထားမြောက်မယ်လို့တော့ပြောခဲ့တယ်ဒါပေမဲ့เนาะဟုတ်ချင်မှလည်းဟုတ်မှာပါတပည့်တော်တွေကအလောင်းကိုခိုးသွားတာမျိုးလည်းဖြစ်နိုင်တယ်ဆိုပြီးမှမယုံကြည်တဲ့အဖွဲလည်းရှိနိုင်တယ်ဒါကြောင့်ကျမတို့ကဘယ်အဖွဲထဲမှာပါနေတယ်လဲအဲ့ဒီခရစ်တော်ပြောခဲ့တဲ့အရာကိုမေ့နေပြီးတော့စိုးရိမ်နေတဲ့အဖွဲလားเนาะမိန်မောတွေ့ဝေပြီးမှเนาะဒီအချမ်းစာထဲမှာလည်းကျမတို့တွေ့ရတယ်အာအိမောက်မျိုးကိုသွားတဲ့တပည့်နှစ်ယောက်စကားပြောတဲ့အထက်မှာလည်းမိမောတွင်ဝေချင်းရှိတယ်တဲ့နော်ခရစ်တော်ကရှင်ပြန်ထမြောက်တာကိုသူတို့ကြားတယ်ဒါပေမဲ့သူတို့ကမိမောတွင်ဝေပြီးမှနော်ဟာမယုံရဲပဲနဲ့ဖြစ်နေတယ်သူတို့မျက်စိနဲ့မြင်မှသာလေသူတို့ကယုံကြတယ်နော်အဲ့ဒါကိုကျွန်တော်တွေ့ရတယ်ဆိုတော့ကျမတို့ကဘယ်ထဲမှာပါလဲခရစ်တော်က၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်လို့သူမိန့်တော်မူတဲ့အတိုင်းရှင်ပြန်ထမြောက်ခဲ့ပြီးထို့အရာကိုကျမတို့ကနော်နှလုံးသားထဲမှာအခုချိန်မှာကျမတို့ကြားနာတဲ့အခါမှာဟုတ်တယ်ကိုတော့ကပြီးခဲ့တဲ့အချိန်တုန်းကတော့အသိခံခဲ့တာမှန်ပါတယ်ဒါပေမဲ့အခုချိန်မှာတော့နော်ပြန်ပြီးမှရှင်ပြန်ထမြောက်ပါပြီဆိုပြီးမှကျမတို့ယုံကြည်တဲ့အဖွဲ့ထဲမှာကျမတို့ပါဖို့ရန်အတွက်ကျမဒီမှာနားထောင်နေတဲ့သူအယောက်စီတိုင်းကိုကျမပြန်ပြီးမှဖိတ်ခေါ်ခြင်းနဲ့နော်ကျမတို့အသက်တာထဲမှာခုနကအဖွဲလိုမျိုးဩတိတော်တိတယ်ခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာတော့တိတယ်ခရစ်တော်တတ်နိုင်တယ်ခရစ်တော်လုံနိုင်တယ်ဆိုတာကိုတော့တိတယ်ဒါမဲ့ကျမတို့ဘာဖြစ်လဲအဲခုနကဖာရိရှဲတွေဂျန်တပ်ပုဂ္ဂိုလ်တွေယေဘရောဟိတ်တွေလိုမျိုးမယုံကြည်ဘူးเนาะမလုံနိုင်တော့ပါဘူးเนาะသူကမလုံနိုင်တော့ပါဘူးရှောက်ပြောတာဖြစ်မှာပါเนาะတပည့်တော်တွေကလာပြီးတော့ဒါမျိုးလုံသွားမှဖြစ်မှာပါဆိုမှတန်တရားနဲ့ရှိတဲ့အဖွဲ့အထဲမှာမပါဝင်ဖွင့်ရတဲ့ကျွန်မအနေနဲ့ပြန်ပြီးမှခွန်အားပေးချင်တာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ကျွန်မတို့အနေနဲ့နောက်ဆုံးအနေနဲ့ကျွန်မအနေနဲ့အာဒီအာနှုတ်ကပတ်တော်လေးအဖြစ်ကျွန်မပြန်ပြီးမှခွန်အားပေးချင်တဲ့အရာကပါလဲဆိုတော့เนาะခရစ်တော်
အမှန်တကယ်ရှင်ပြန်ထမြောက်ခဲ့တာဖြစ်တယ်။ကျမတို့ဒီအကြောင်းအရာကိုလည်းအများကြီးသိပြီးသားဖြစ်တယ်။ဒါပေမဲ့ခရစ်တော်ကဒီအရာဒီအဖြစ်ပြက်လေးမှာကျမတို့ပြန်ပြီးမှကြည့်တယ်ဆိုရင်ခရစ်တော်ကသူရှင်ပြန်ထမြောက်မဲ့အကြောင်းကိုကြိုတင်ပြီးမှเนาะမိန့်တော်မူခဲ့တာကเนาะသူတို့တပည့်တော်တို့နဲ့အတူတူရှိတဲ့အချိန်မှာသူအများကြီးပြောခဲ့တာဖြစ်တယ်။ဒါပေမဲ့အမှုမဲ့အမှန်မဲ့မေ့သွားတယ်။ကျမတို့ယုံကြည်သူတွေရဲ့တက်တာမှာလည်းခရစ်တော်ကကျမတို့ကိုမိန့်ခဲ့တဲ့စကားတွေအများကြီးရှိပါတယ်။ဂတိပေးခဲ့တဲ့အရာတွေမြောက်များစွာရှိပါတယ်။ဒါပေမဲ့ကျမတို့ကအခက်ခဲကြုံတဲ့အခါမှာခရစ်တော်ကနော်အလဝါကတိုင်းမှာအသင်ခံတဲ့အခါမှာလူတွေများကြီးကနော်ညှိုးငယ်တော့စိတ်တွေနဲ့စိတ်တက်ကြကြတယ်နော်ပင်ပန်းကြတယ်နော်မျော်လင့်ချက်မရှိတော့ဘူးလို့မျိုးခံစားကြတယ်။ဘာဖြစ်လို့လဲဆိုတော့၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်မယ်လို့ခရစ်တော်မိန့်တော်မူတဲ့စကားကိုမေ့သွားခဲ့လို့ဖြစ်တယ်။ဒါကြောင့်ကျမတို့ကလည်းမမေ့မလျော့ပဲနဲ့ခရစ်တော်ကကျမတို့ယုံကြည်သူအယောက်စီတိုင်းကိုပေးခဲ့တဲ့ဂတိတော်တွေမြောက်များစွာနောက်ကပတ်တော်ထဲမှာရှိပါတယ်။နောက်ကပတ်တော်ထဲမှာနော်ဘုရားသခင်ကကျမတို့ကိုမိန့်မှာခဲ့တဲ့စကားတွေအများကြီးရှိပါတယ်။ထိုအရာတွေကိုကျမတို့မမေ့မလျော့ပဲနဲ့နော်မျော်လင့်ချက်ရှိတဲ့လူကဲ့သို့ယုံကြည်သောသူကဲ့သို့နော်ခုနကမယုံကြည်တဲ့သူလို့မဟုတ်ပဲနဲ့ယုံကြည်သောသူကဲ့သို့အသက်ရှင်ဖို့ရအတွက်ကျမဒီကနေ့မှာပြန်ပြီးမှဖိတ်ခေါ်ချင်တယ်နော်ခရစ်တော်ကသူမိတ်မာထားခဲ့တဲ့အတိုင်းပဲနော်သင်ချင်းကနေရှင်ပြန်ထမြောက်ချင်းဆိုတာကလူတွေမလုံနိုင်တဲ့အရာဖြစ်တယ်လူတွေမတတ်နိုင်တဲ့အရာဖြစ်တယ်ကျမတို့အလုံးတမိုင်းမှာလဲကျမတို့သိပြီးသားဖြစ်တယ်ခရစ်တော်ရှင်ပြန်ထမြောက်ချင်းဟာတမိုင်းမှာတကယ်ကိုမှတ်တမ်းတင်ရတဲ့နော်အရာတစ်ခုဖြစ်တယ်လို့ကျမတို့ယုံကြည်သူတွေခရစ်ယာန်တွေရဲ့နော်တကယ်ကိုယုံကြည်ခြင်းရဲ့အဓိကအရင်းမြစ်ဖြစ်တယ်ဒါကြောင့်မလို့ခရစ်တော်ရှင်ပြန်ထမြောက်ခြင်းသာမရှိဘူးဆိုရင်ကျမတို့ယုံကြည်ခြင်းကအချင်းကြီးဖြစ်တယ်ဆိုမှစံစာထဲမှာလည်းဖော်ပြထားတာရှိတယ်။ဒါကြောင့်မလို့ခရစ်တော်ကသူကိုယ်တိုင်ထမြောက်မယ်၃ရက်မြောက်နေ့မှာအတိအကျသူပြောခဲ့ပြီးသားဖြစ်တယ်။အဲ့ဒီအတိုင်းပဲနော်သူ့ရဲ့ဂတိတော်တွေသူ့ရဲ့ပြောခဲ့တဲ့စကားတွေကနှုတ်ကပတ်တော်ထဲမှာအမြောက်များစွာရှိတာဖြစ်တယ်။အဲ့ဒီအရာတွေကအမှန်တကယ်တနည်းမှာပြည့်စုံလာမှာဖြစ်တယ်။နော်ခရစ်တော်ကဒီမဿဲထဲမှာကျမတို့အနောက်ပိုင်းမှာကြည့်လို့ရှိရင်နောက်ကာလမှာဖြစ်မဲ့အရာတွေကိုလည်းကြိုတင်ပြီးမှမိတ်မာထားတဲ့အရာတွေရှိတယ်။ဒီအရာတွေကိုလည်းကျမတို့မေ့လျော့ပြီးတော့အားငယ်စိတ်ပြတ်တော်သူကဲ့သို့အသက်မရှင်မဲနဲ့နော်မျော်လင့်ချင်ရှိတဲ့သူကဲ့သို့ခရစ်တော်မိတ်မာခဲ့တဲ့စကားတွေကိုအမြဲတမ်းအောက်မေ့တတိယတဲ့ညီကိုမောင်မယုံကြည်သူများဖြစ်ဖို့ရန်အတွက်ကျမအနေနဲ့ပြန်လှည့်ပြီးမှဖိတ်ခေါ်ချင်ပါတယ်เนาะပေတရုရဲ့တက်တာကိုကျမတို့ပြန်ပြီးမှကြည့်လို့ရှင်ခရစ်တော်ထမမြောက်ခင်တုန်းကတော့သူเนาะခရစ်တော်ရဲ့စကားကိုသူမေ့နေခဲ့တယ်เนาะအမျိုးသမီးတွေကပြောတဲ့အခါမှသာလေသူကသွားပြီးတော့သင်ချိုင်းတော်ကိုသွားကြည့်တယ်အဲ့ဒီခါမှသာလေသူကเนาะခရစ်တော်ထမြောက်တယ်ဆိုတဲ့အကြောင်းကိုသူသိတယ်ဒါပေမဲ့နောက်ပိုင်းမှာခရစ်တော်မိန့်တော်မူတဲ့စကားတိုင်းကိုသူကနာခံလိုက်လျှောက်တဲ့သူဖြစ်သွားတယ်ဆိုတာကိုကျမတို့တွေ့ရတယ်သူအသက်တာပြောင်းလဲသွားတယ်ဆိုတာကိုတွေ့ရတယ်เนาะဒီတမန်တော်အခန်းကြီး2အငယ်31 32မှာဆိုရင်တမန်တော်2မှာတန်ရှင်တော်ဝိညာဉ်တော်ကြားရောက်ပြီးတဲ့နောက်ပိုင်းမှာဆိုရင်ပေတရုကထပြီးမှသူတရားဟောတဲ့အခါမှာသူဘယ်အကြောင်းကိုသူဟောတာလဲဆိုတော့ခရစ်တော်ရဲ့ထမြောက်ခြင်းအကြောင်းကိုလည်းသူစပြီးမှဟောလာတာဖြစ်တယ်။တော့တမန်တော်2 31 32မှာပါတွေ့ရလဲခရစ်တော်ဤထမြောက်ခြင်းအကြောင်းကိုရည်မှတ်လျက်ထိုခရစ်တော်ဤစိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားရမမူအသားသည်လည်းပုံဆက်ခြင်းသို့မရဟုအနာဂတံတန်ရန်နှင့်ဟောလေဤထိုယေရှုကိုဘုရားသခင်ထမြောက်စေတော်မူသည်ကိုငါတို့ရှိသမျှသည်တတ်သိခံဖြစ်ကြ၏တဲ့နော်တတ်သိခံဖြစ်ကြ၏ witness ပေါ့နော်သူကိုယ်တိုင်ကတတ်သိနော်ခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုသူရဲ့မျက်စိနဲ့လည်းသူကိုယ်တိုင်မြင်ခဲ့တယ်အရင်တုန်းကတော့နော်ခရစ်တော်ကပြောခဲ့တဲ့စိတ်ခွေရအရက်မှာနော်ပြောခဲ့တဲ့စကားတွေရှိတယ်အဲ့ဒါကိုသူတို့မိန့်တော်မူတဲ့အရာတွေရှိခဲ့တယ်အဲ့ဒါကိုသူတို့ခက်တာခဏသူတို့မေ့လျော့နေခဲ့ပေမဲ့ယခုအချိန်မှာတော့ပေတရုဟာအခြားသောသူတန်ရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့နောက်ပိုင်းမှာခရစ်တော်မိန့်တော်မူသမျှအတိုင်းကိုနာခံလိုက်လျှောက်တဲ့နော်စစ်မှန်တဲ့တပည့်တော်ကောင်းနော်စစ်မှန်တဲ့တမန်တော်ကြီးဖြစ်လာတဲ့ဆိုတာကိုကျွန်မတွေ့ရပါဖြစ်ပါတယ်ဒါကြောင့်မို့ကျမတို့အသက်တာမှာပြန်လည်ပြီးမှအသက်တမန်ဒီနှုတ်ကပတ်တော်အနည်းငယ်လေးနဲ့ခွန်အားပေးချင်တာဖြစ်ပါတယ်ခရစ်တော်ကသူမိန့်တော်မူတဲ့အတိုင်းတကယ်ပဲရှင်ပြန်ထမြောက်တဲ့ဖခင်ဖြစ်တယ်သူရဲ့စကားတော်တွေကအမြဲတမ်းတည်တဲ့ဖခင်ရှင်ဖြစ်တယ်နော်နှုတ်ကပတ်တော်ထဲမှာသူရဲ့ဂတိတော်တွေအများကြီးပေးထားတာဖြစ်ပါတယ်နော်ဂတိတော်ပေါင်းမြောက်များစွာရှိပါတယ်မပြည့်စုံသေးတဲ့အရာတွေလည်းရှိမယ်ဒါပေမဲ့ဒါကမဟုတ်တော့ဘူးမပြည့်စုံတော့ဘူးလို့ကျမတို့ပြစ်မထားပဲနဲ့အောက်မေ့တတိယရအောင်ခရစ်တော်မိန့်မာခဲ့တဲ့စကားတွေကိုအလေးနဲ့ထားပြီးတော့နော်ကျမတို့ဆင်ခြင်အောက်မေ့တဲ့ညီကိုမောင်နှမတွေယုံကြည်သူတွေဖြစ်ကြရအောင်လို့ကျမဒီနေ့ညနေမှာအသစ်ဖန်ပြန်လည်ပြီးမှခွန်အားပေးချင်ပါတယ်လို့အရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။ကျမတို့အစီအစဉ်အဆုံးသတ်ဖို့ရန်အတွက်ကျမတို့အနည်းငယ်ဆုတောင်းစကတ်အနံ့ရအောင်လို့
ก้ามยาดมุดอภพยากรอกูเจสุเตเนดีเนนโอกบัดอตัวกรอกูเจสุเตมาเรอทูตะเพียกรอดีไม่ดมูเรอใจทามยาเดพยาชิมพีเดกรอไม่ดมูเชสกามยาฮะอำมันเดกเปี้ยส่งบิดกาละโอ้ตาตมีอัตตาเนมาเลกรอปีทาเรกันดีดอเรกรอปีทาเรไม่มาเชสกาเรฮะตอนนี้มาเปี้ยส่งลามเอสรากูตาตมีโอไม่เลี้ยวตัวตุมหอบเนยงจีสวนลันเวกรอพยาเอกันดีดอกูสวนลันตัวนี่กูมองมามียงจีตุมยาเชสเซพูยาตัวกรอเซลันเวมาสายกามจีเปรอมูบาดิกเนนโอกบัดอดีกูรออัลลาฮ์ตาชินิมโฮเป็นนลงตาได้มากูรอโยเซเกตุกูรอพยาเช่นอเป็นพาวเล่กาวดอมพีมาจ้าดอมโยเซเกตุโอกูรอพยาเช่นยามยาสวากูรอพยาเลยด้วยโอ้จูปวายาเรคเวงกูรอปีตนาโรมูบาเชนไนต์ตามยาอาลงกูรอละเวดุสกันนายด้วยเยชูนามานายสุดาวมาอิพาพยาอเมนThank you.